င်ပိုင်ရလဲရှိတယ်ညီကွာနှစ်ယောက်ထဲဆိုတော့လေသူရှာသမျှအားလုံးကကိုအတွက်ကြည့်ပဲကိုအတွက်ကြည့်ပဲအဲ့လိုမျိုးပေါ့ဘီလီနေရိုက်တဲ့အခါကျတော့လေနဲ့ဟိုဟိုဒီကြီးကသူများအရင်တော့အိမ်တိုင်းမှာအောက်ဆက်တို့ဘာတို့ကသိမရှိဘူးလေမရှိတော့အာဒီဒီယုံမှာပတ်ကြည့်ရဲ့သမီးလေးတွေတော့မွေးထားရနေတူတယ်ဟိုရနာကောင်ဟာအမေဘာသူပြောတာလဲဟင်မဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးဘာဖြစ်ကိုပြောတာပါအော်များတွေဝင်ပြီးတော့မှနောက်မှဒီဒီဝင်ကြည့်တာပေါ့အာဝင်ကြည့်တာကြာတယ်မဟုတ်ကောင်မလာပြီဟုတ်ကောင်မအမလီလုတ်တော့မရုပ်ကိုကြည့်တော့အဲ့လိုမျိုးတွေပေါ့နော်ပြောတာပေါ့ဘယ်ကားမှာတော့ဘလို့စွာတယ်ပေါ့နော်အရန်မုံညင်တာပါးဒီနားတွေဟိုထွက်ရိုက်ချင်တာပေါ့နော်ဟိုဗါတဲ့ကျင်းကျင်းနဲ့ဂဲနဲ့တော့ပြစ်ပေါက်ချင်တာပေါ့နော်အဲ့လိုမျိုးပြောအာဒီတည်းမရိုက်ချင်တော့ဘူးပေါ့ဟုတ်ကူကခမ်းနဲ့ပြောင်းမှာလေရှင်ကကျမတို့ဝင်တိုင်းထက်တိုင်းဟိုလိုက်မင်းနေရပဲဟဲ့အဲ့ဒါညီအောင်မြင်တာခေါ်တယ်ဟိုဟဲ့ဆရာမအောင်မြင်ဘူးလေသူများတွေပြောတယ်ဒီကောင်ကလုံတော့မယ်ပဲပြောတယ်ဆရာနမဘူးအဲ့ဒါကညီဆိုးတဲ့ရုပ်ကိုဆိုးတဲ့ရုပ်မုန်းဆရာအမြင်ကတ်ဆရာလုံပြတာသူတို့အမြင်ကတ်တယ်ဆိုတော့ညင်းလုံပြလိုက်တဲ့ item လေးကထိရောက်လို့အဲ့ဒါကိုအောင်မြင်တာခေါ်တယ်အော်ဟုတ်လားဆရာဘောကိုမသိဘူးလေကွယ်ဒီနေ့ကကြတော့မန္တလေးရဆရာဒါရိုက်တာဦးနိုင်ဝင်းရိုက်တာနှလုံးသွင်းနဲ့ရင်းခဲ့သည်ဆိုတော့ကားလေးကိုရိုက်နေတာပါမန္တလေးရဒါရိုက်တာဦးနိုင်အောင်ကနေရိုက်တာပါနောက်ပြီးတော့မန္တလေးကနေသူရင်ဟိုမြေပဲစီအဲကုမ္ပဏီကနေပြီးတော့အဲ့လိုမျိုးမင်းသားလေးနဲ့ဒီကားလေးကိုရိုက်တာပါမင်းသားလေးကအောင်ခံဟိမ့်ပါမင်းသမီးလေးကကြတော့စနိုးကြည့်ပြူပါအခုကတော့အဲဘယ်လိုပြောမလဲตาလေးနဲ့ဒီตาလေးနဲ့အောက်ခံရင်းနဲ့ကဒီဒီကตาမိပေါ့ညตาမိအဲ့လိုမျိုးဒီသမီးလေးနဲ့ဒီဟိုတွေ့တဲ့အခါကျတော့ตาလေးကပြောင်းလဲလာတယ်ပေါ့အဲ့လိုမျိုးလေးအရင်မဆိုးဘူးဒီကောင်နည်းနည်းပတ်စဲစဲအေးမဆိုးအရင်မဆိုးပေါ့ပုံမှန်ဆိုရင်နည်းနည်းခဆူဆူပုံမှန်ဆိုခဆူဆူပေါ့သမီးရဲ့ခဆူဆူပေါ့ခဆူဆူလေးခဆူဆူလေးကခင်မဟုတ်ဒါလိုက်ဒါခိုင်းတဲ့လောက်ဆိုးတာပေါ့မမီရဲ့ဒါဆမ်းပြီဆိုလဲဆိုရင်တော့ခင်မဟုတ်အေးလို့ပြလိုက်တာဆိုတော့အာတော်လေးချက်သွားတယ်ပေါ့အကျော်လာလေအော်မမီရဲ့ရိုက်ခါစားဆိုတော့အဲ့လိုမျိုးပေါ့ဘီလီနေရိုက်တဲ့အခါကျတော့လေနဲ့ဟိုဟိုဒီကြီးကသူများအရင်တော့အိမ်တိုင်းမှာအောက်ဆက်တို့ဘာတို့ကသိမရှိဘူးလေမရှိတော့အာဒီဒီယုံမှာတော့ကြည်ရဲ့တဲ့လားတော့ကြည်တဲ့အခါကျသူများတွေဝင်ပြီးတော့မှနောက်မှဒီဒီဝင်ကြည့်တာပေါ့အာဝင်ကြည့်တာကကြာတယ်မဟိုကောင်မလာပြီဟိုကောင်မအမလီလုတ်တော့မရုပ်ကိုကြည့်တော့အဲ့လိုမျိုးတွေပေါ့နော်အဲ့လိုမျိုးတွေပြောအာဒီကြီးကမရက်ချင်တော့ဘူးပေါ့တက်တက်ငါတို့ဂုံတိုက်ခါထိခိုက်အောင်လုတ်တာငါတို့မျိုးထဲမှာလေအဲ့လိုအောက်တန်းစားအလုံးလုတ်တယ်လူတယောက်မှမရှိဘူးဟာအဲ့ဒါခက်တာပဲချီးဆိုတော့လူတိုင်းထွက်တဲ့ပစ္စည်းလူတွေကကိုပါတဲ့ချီးတော့ထိရကဲမှာယူတတ်ကြတယ်ပိုင်တဲ့မှာရှိတော့မယုံအဲ့လိုမျိုးရေဆိုတော့လေမရိုက်ချင်တော့အာတီတီရဲ့တဲ့ဦးဆရာကဒါရိုက်တာဦးစိန်တံမဏိကဟဲ့အဲ့ဒါညီအောင်မြင်တာခေါ်တယ်ဟိုဟဲ့ဆရာမအောင်မြင်ဘူးလေသူများတွေပြောတယ်ဒီကောင်ကလုံတော့မယ်ပဲပြောတယ်ဆရာနမဘူးအဲ့ဒါကညီဆိုးတဲ့ရုပ်ကိုဆိုးတဲ့ရုပ်မုံးစရာအမြင်ကတ်စရာလုတ်ပြတာသူတို့အမြင်ကတ်တယ်ဆိုတော့ညင်းလုတ်ပြလိုက်တဲ့ item လေးကထိရောက်လို့အဲ့ဒါကိုအောင်မြင်တာခေါ်တယ်။အော်ဟုတ်လားဆရာဘောကိုမသိဘူးလေကွယ်။အဲ့လိုမျိုးအဲ့ဒါအောင်မြင်တာခေါ်တယ်သမီးရဲ့တဲ့။အဲ့ဒါဆက်လို့ရမှာတဲ့ဒါညီးဟိုတသက်လုံးထမင်းစားလို့ရမယ်လမ်းကြောင်းလေးဖြစ်တယ်။အဲ့ဒါလေးကိုလုတ်ရမယ်မလျှော့ရဘူးတဲ့ဆိုဒါဆရာရဲ့ဘောစကားလေးတွေနဲ့ဆက်လို့ဖြစ်တာပေါ့သမီးလေးရဲ့နုံမလို့ရှင်တော့ရှက်တယ်လေနော်ဟိုကို့အာမပေးဘူးလေဆဲဆုံနေတော့ကြောက်တယ်လေဆိုတော့အဲဆက်လို့ဖြစ်မှာမဟုတ်ဘူးပေါ့အဲ့ဒါဆရာအဲ့လိုမျိုးလေးပြောပြတဲ့အတွက်ဒါလေးကိုဆက်ပြီးတော့ရိုက်ဖြစ်တယ်ဒီလမ်းလေးမှာပဲရက်တီနေတာများတာပေါ့နော်အဲမိမိရဲ့မချောပါဘူးမချောပါဘူးသမီးလေးရဲ့အာဒီလိုတွေပဲငှားတာပေါ့သမီးလေးရဲ့အဲ့လိုမျိုးပေါ့တီတီကိုပထမဆုံးအဲဘီလင်းဇာတ်ရုပ်ကဥမဲတို့ငှားတာလေဥမဲတို့နဲ့ရိုက်တယ်ဥမဲတို့နဲ့ရိုက်ပြီးတော့နောက်ပိုင်းကျတော့ဥနီလွင်ရိုက်တယ်အဲ့လိုဟိုရိုက်တဲ့အခါကျတော့ဟိုဒီတီကကျတော့ဟိုဒါရိုက်တာကအဲဒီလိုပြောချင်တယ်ဒီလိုမဲ့ချင်တယ်ဒီလိုရွဲ့ချင်တယ်ဒီလိုအော်ချင်တယ်ဟိုအရင်တော့ကျတော့တီတီတို့တော့ဒိုင်လော့ကအစအိုက်တင်အစဒါရိုက်တာတွေကသင်ပေးတာလေသင်ပေးတာဆိုတော့သူတို့ပြောတဲ့အတိုင်းတီတီသူမတိန်လိုက်လုပ်တယ်လိုက်လုပ်တဲ့အခါကျတော့အဲ့လိုမျိုးပေါ့အဲ့ဒီဘီလင်းဇက်ရုပ်ပြပြင်လာတယ်ပြောရမှာပေါ့နော်ဘယ်လိုပြောရမလဲအဲ့လိုမျိုးပေါ့အဲ့ဆိုဟိုဘီလင်းနေပဲဆက်ဆက်ပြီးတော့ငားလာကြတာပေါ့
ပြောတယ်သမီးလေးရဲ့ဟုတ်ပြောရှက်ခဲ့ရသေးလေအဲ့လိုမျိုးဒါပေမဲ့တီတီကလည်းနည်းနည်းလေးကန်ကောင်းတယ်အဲ့လိုမျိုးပေါ့ဟိုလူကိုမမြင်လို့ရှိရင်လည်းဒီကောင်မကြီးလှုပ်တော့မယ်အမေကယောဂာနဲ့ရုပ်ကိုကြည့်ရုပ်ကိုကြည့်အမလေးအတန်ကိုကဘယ်လိုစူးပြီးစွာရဲပေါ့နော်အဲ့လိုမျိုးဒါပေမဲ့တီတီနဲ့အဲ့လိုမျိုးပရိသတ်နဲ့ထိတ်တိုက်တွေ့လိုက်တဲ့အခါကျတော့အဲ့မပြောတော့ဘူးအေးချစ်ဖို့ကောင်းတာလေချစ်ဖို့ကောင်းတာပရိသတ်ချစ်ဖို့ကောင်းတာပေါ့နော်အဲ့လိုမျိုးကြတော့ဟဲ့ဘယ်ကမှတော့စွာလိုက်တာရဲ့ငါတို့ကတော့အရင်မုန်းတယ်တိလားအခုအပြင်မှာကျတော့မဲအဲ့လိုမျိုးမမုန်းတော့ဘူးပေါ့အေးအဲ့လိုမျိုးဆိုဟိုဟိုတင်းဖြည့်ဆည်းလေးတွေပေါ့နော်ဖြည့်ဆည်းလေးတွေနဲ့ဖြတ်သားအဲ့လိုမျိုးပေါ့မိရဲ့ဟိုပြောတာပေါ့ဘယ်ကားမှာတော့ဘလို့စွာရဲပေါ့နော်အရန်မုံညင်တာပါးဒီနားတွေဟိုထွက်ရိုက်ချင်တာပေါ့နော်ဟိုဗါတဲ့ကျင်းကျင်းနဲ့ဂဲနဲ့တော့ပြစ်ပေါက်ချင်တာပေါ့နော်အဲအဲ့လိုမျိုးပြောနောက်ဟိုအပြင်မှာတွေ့တဲ့အခါကျတော့အဲအဲ့လိုမျိုးမဟုတ်ဘူးပေါ့နော်အေးပြောတယ်ဟုတ်တယ်နေရလူတွေကြတော့လေဘလို့ပြောမလဲဟိုဟိုမစိတ်သေးကိုရှိတဲ့စိတ်ရင်အတိုင်းပေါ့စိတ်ရင်အတိုင်းတို့တို့အဘောက်ပြောတတ်ကြတာလေအဲ့လိုမျိုးပေါ့အေးပေါ့တို့ကမရိုက်စေချင်ဘူးမရိုက်စေချင်ဘူးပေါ့မရိုက်ပါနဲ့တော့မမေရဲ့သီလာဟိုကြောင်းနေမှာသမီးတို့ကိုပြောတယ်ပေါ့နော်အဲ့လိုမျိုးပေါ့နော်အာမရိုက်ပါနဲ့တော့မမေရဲ့ဘာညာနဲ့အဲ့လိုမျိုးတွေပြောတယ်အနောက်ပိုင်းကျအခုကျတော့ဒါအခုကျတော့မျက်စိနားပွင့်သွားပြီအဲဟိုပရိသတ်လက္ခဏာကဟိုတိယုတ်ဆောင်တာကိုပဲလက်ခံသွားတာလေလက်ခံသွားတော့စိုးသည်လေတိယုတ်ဆောင်ကောင်းတယ်လို့သူတို့လက်ခံတယ်ကောင်းသည်လေတိယုတ်ဆောင်ကောင်းတယ်ဇာကောင်းတယ်မကောင်းဘူးဒီလိုပဲပရိသတ်ကအမြင်တွေကြီးကြီးလင်းလင်းနဲ့လက်ခံလာကြပြီဆိုတော့အကုန်လုံးရက်ရတာဟိုစိတ်ချမ်းချမ်းသာသာလေးနဲ့ရက်ရတာပေါ့သမီးလေးတိတ်ပြီးတော့မဝေဖန်ဘူးပေါ့တဲ့တဲ့လေးလက်နှုတ်ပြီးငိုတယ်အေးပေါ့လက်နှုတ်ပြီးကြောက်တော့ငိုတာပေါ့တတရကြတော့ဘယ်လိုပြောမလဲကိုပါတဲ့ဟာကိုကိုပါတဲ့နေအားဆင်းရဲသည်ဖြစ်စေချမ်းသာသည်ဖြစ်ဘလို့ပဲဆူဆူပေါ့ကိုဟိုတင်ကျင့်တ်လို့လက်ခံပြီးတော့ဟိုရိုက်ပြီးပြီးရိုက်ပြီးတဲ့အခါမှာဒါရိုက်တာလိုချင်တဲ့အတိုင်းတာကိုအဲတတရအောင်လုပ်ပေးတယ်ဘာလို့လဲဆိုတော့ဒါရိုက်တာကဒီကားတကားလုံးရဲ့ main ဖြစ်တယ်အဲဟိုတတမကောင်းဘူးဆိုလို့ရှိရင်လည်းကားတကားလုံးမကောင်းနိုင်ဘူးလေနော်အားလုံးကလက်တွဲညီညီနဲ့ကောင်းဤမကောင်းဤစိုးဤဟိုမစိုးဤဒီလိုမျိုးပေါ့လက်တွဲပြီးတော့ဟိုဇကားလေးအနေအမြင့်အတက်ကြလေးတွေလောက်ကြရတဲ့အခါကျတော့အဲတတပါတဲ့ဟာလေးတွေကိုဆိုလို့ရှိရင်လည်းဒါတတကဒါရိုက်တာခိုင်းတဲ့အတိုင်းပေါ့ဒါရိုက်တာကဒီလိုဖြစ်ချင်တယ်လမ်းလျှောက်တာအစဒေါသထွက်လာပြီးတော့လမ်းလျှောက်တဲ့ဟာလေးမှာအဲဟိုပေါ့ပုံမှန်ဒေါသထွက်တာမဟုတ်ဘဲနဲ့တရလုံးအဲ့လိုမျိုးထွက်ပြီးတော့ရှောက်လာတာဟိုလိုချင်တဲ့ဒါရိုက်တာပြောတဲ့အတိုင်းတီလိုက်လုပ်တာပေါ့သမီးလေးရဲ့ဒါရိုက်တာလိုချင်တဲ့ဟာလေးပေါ့လိုချင်တာလေးကိုတီလုပ်ပေးပါဗျာလေလိုချင်တဲ့ idea လေပွက်တီပဲအဲ့လိုမျိုးတကူဒါတိဆောက်ထားဖို့ဆိုတော့လွယ်တော့မလွယ်ဘူးเนาะဒီဘာခုနပြောသလိုပဲပေါ့ဟိုလိုချင်တဲ့အတိုင်းတာလေးကိုအဲတီကရအောင်လေးဟိုလုပ်ပေးတာပေါ့မိမိရဲ့အဲ့လိုမျိုးလေးပေါ့ဟိုဒါရိုက်တာရဲ့ဖြစ်စီခြင်းနဲ့ဆန္ဒကိုတည်တည်ရအောင်ဒါရိုက်တာရဲ့ဆန္ဒနောက်ပြီးတော့ဇက်အပေါ်မှာလည်းဖတ်ကြည့်တဲ့အခါကျတော့ဇက်ကလည်းဟိုတော်တော်လေးစိုးရမယ်ဆိုစူးစူးလေးပေါ့နော်အဲ့လိုမျိုးလေးပေါ့